ตีนเนี่ยบ่ว่าหาลูกล่ะတော့မသိဘူးအေးချမ်းလိုက်တာเนาะတင်းရောအေးချမ်းမှာပေါ့လေကိုတို့ဟမ်ဘာပြောလိုက်တာလဲဟာမဟုတ်ကိုတို့လည်းအေးချမ်းနေလေဟာတရားမို့ရှေးလူကြီးသူမတွေကပြောကြတာဖရာရိတ်တရားရိတ်ဆိုတာအင်မတန်မှအေးချမ်းနေတဲ့ဟာမြင်အများနဲ့မအေးချမ်းနေဘူးလားအော်အေးချမ်းနေတာပေါ့ကိုကိုတို့ကလည်း ကတ်တပီကတ်တပါပြောတာကျုံမဲ့တီလိုက်ဝင်မှာရှေ့ကမိမ့်မလျောက်သေးပါကွာပါပါကကြားလာကကြားလာကကြားလာအဲ့ဒါနဲ့အမလေးကိုကိုတို့ကဘာကောင်ကြီးလဲလွတ်ပါအောင်လွတ်ပါအောင်တော့ဘာကောင်ကြီးလဲကဲမမီကျွန်တော်ဈေးထဲသွားရောက်မိပြကျွန်တော်အရေးကြီးပတ်စံလို့လို့ဟိုနေ့ကဟိုအမဲလိုက်တဲ့ပတ်စံနေလဲကျွန်တော်ခွင့်မပေးရသေးဘူးနော်ဒါဘာကောင်ကြီးတို့ဟင်တာလေးဟင်တာ ဟင်တာဟုတ်တယ်ဟင်တာနေရိုက်တယ်ဟင်တာသွားရတယ်ဟုတ်တယ်အဲနေ့ကဘယ်ခါပြောရမလဲဟင်တာမရရဘူးလို့ပြောထားတယ်ဘာဖြစ်လို့လဲမမေဟဲ့ဟင်တာဆိုတာဖျားငယ်ဟဲ့ဟိုခက်ကြော်တာပဲဖေတို့မြန်မာလူမျိုးတွေအထွတ်မြတ်ထားတဲ့ငဲ့နေ့တကိုနိုင်နေပါလို့ကြည့်ပါလားဟင်တာတွေပေါ်မှာတင်ထားတယ်လေဟိုခက်တာပဲဟင်တာဆိုတာဟဲ့ကျွန်တော်မသွားပါဘူးမမေတော့မလို့တော့ဘူးတောင်းပါပါတယ်တောင်းပါပါ
လိုလိုသွားကြိုက်တာမမြုံတောင်းလဲပြေးပါမှမဟုတ်တဲ့ဟာအောင်မလီတော်သူ့အပြစ်ကမြန်ကိုယ့်အပြစ်ဖြစ်ရသေးတယ်တော့နှစ်ယောက်ပေးလိုက်တော့နေရာပိုးကြီးပန်းချင်းနဲ့ကုန်မှာပေါ့ဟဲ့ဒါတော့မမြင်ဟိုမမြင်ပေးတဲ့ပတ်စံတွေကိုကျွန်တော်ကလောင်းစားလူဖြစ်နေတာလည်းမဟုတ်ဘူးတောက်စားဖြစ်နေတာလည်းမဟုတ်ဘူးဟိုကျွန်တော်ဘာမှကျွန်တော်လူဖြစ်အောင်တော့ကျွန်တော်လှုပ်ချင်သေးတယ်ဗျာကျွန်တော်အဲ့ဒါတော့ကြိုးစားနေတယ်လူဖြစ်ချင်သေးတာဟာလားเฮ้ยน่ะตะพงๆย้ายนี่มาတော့ဝက်လဲပြီးနင်းတကြီးသက်လဲမိမ့်မရမှာမဟုတ်ဘူးဗျာမောင်မင်းဘယ်လိုပြောလဲသတို့မောင်မင်းပြောတာဟုတ်လားသတို့ကျွန်တော်ကတော့ဟိုကြားစင်ဝင်ပြောင်းအဲအဲ့လိုตาရဲ့အကောင်ကြီးတွေပြစ်နေတာဆိုတော့ကတို့ကြက်ပြင်းငက်ပြင်းကိစ္စတွေကျုံဟိုမပြောတတ်ဘူးဗောဗျာဒုက္ခပါပဲပတ်ကြည့်တော့မှာကတောင်းကြီးလိုက်နေမှာမဟုတ်ဘူးဗောဘာပြောလဲဘာပြောလဲမိုးဆိုးကြီးလို့ပြောတာဆက်ပြောပါဆက်တော့အဲတကူတော့ရှိတယ်ဒီဟင်းနာကိုတိုက်ရင်မိမမရဘူးဆိုတဲ့အယူဆအဲအဲ့ယူဆကတော့ကွာမဖြစ်နိုင်ဘူးမလားဆက်တော့ဟုတ်တယ်မမိန်ပြောတာတလွေးတွေပြောနေတာမဖြစ်နိုင်ဘူးဆရာတပည့်ချင်းကျူတယ်ဗျာတိုက်ကျွန်တော်ဆိုလိုတာအဲ့လိုမဟုတ်ဘူးတကယ်လို့လားဒီဟင်းနာရိုက်တက်လို့မိမတသက်မရချင်းဆိုရင်ကျွန်တော်လည်းလေလူမျိုးဘွားတွေကဒီဟင်းနာတွေရိုက်တက်ပါလေဗျာဟဲ့ဘူရှိမှာတိတ်မရှံကိုယ်နဲ့ပါပါလားဒီနေ့ငါတို့တွေကဘယ်သူမှပတ်ဝန်းလည်းမသိဘူးเนาะဟဲ့ဘူဆမ်မီငါမသိသေးဘူးလားဘာလို့ဟာဟောသူတို့တွေကအခုချိန်မှာငါတို့တို့ရောက်ကိုအာယုံမကြသေးဘူးခဲ့သူတို့ညောက်ကအခုခေးကောက်ဖို့ပြင်ဆင်နေကြတာလीဟဲ့ဘယ်လိုသွားကြမှာအောင်တော့ဟောကိုပဲအရကြလာခဲ့ရပဲပြီးတော့ကိုပိုက်ကလေးကခီးသွားလို့ရှိရင်စွန်မယ်အဲ့အကြောင်းမို့လို့ခီးသွားမဲ့ကိစ္စကိုအယူထနေကြရတယ်လေသူတို့လည်းပါတယ်နော်ဘာပဲလဲလုပ်ငန်းချောထားတာကိုမလုပ်ဘူးဟေးအချက်တော့ရပြီတော့မလားဟောပါကလေးအော်ဒီရပိုင်းချောလို့စီအောင်မလာတော့ပါလားတော့အော်အင်းဟုတ်ပါကိုစောတင်မှာလည်းအသားကြီးဖြူလာရင်နော်ကိုကောစင်ကြီးငါမဟုတ်ဘူးငါမဟုတ်ဘူးအဲ့ဒီဒီလိုပါဟိုအခုတော်ကီးသောဦးကိစ္စရှိတယ်အလို့ရှုံနေလို့အဲ့ကြောင့်မလာဖြစ်တာဟောကိုပိုက်ကလေးတို့ကဘယ်လိုသွားကြမှာတော့ဟိုဟိုမြို့ဦးတော့မလို့ဟိုလေအဲ့ဒါတော့လှုပ်ဝက်ချက်အဲခီးထွက်လို့ရှိရင်ဖူးစာရှင်နဲ့တွေ့မယ်တဲ့အဲ့ကြောင့်ကီးသောမလှုပ်ဝက်ချက်နော်မင်းလှုပ်ဝက်ချက်ကိုပိုက်ကလေးကလည်းဒီကမှာကြောက်ကြတောင်းလည်းရှိနေပါပဲဟာယူဟောဖူးဆွဲမိရလဲကိုပိုက်ကလေးကရွာနာဆိုတော့ရွာမြက်ကိုဘယ်စားပါမလဲလာလာသွားကြကိုစောတင်မော်တော့ကိုရွာမြက်လည်းစားတယ်နော်哦抓了我抓进龙瓜所以嗯这只鸡啊拿肉包嘛色性已飘来了诶好的飘来了啊那所以我勒色已飘来了诶听到你诶听到你诶哦谢谢你谢谢你啊色性已飘来了哦呀啊诶哦诶我走吧ဟိုပူဆွမ်းပြီးရလေဟိုကျုပ်တို့ဆက်ဆံတာဆက်ဆံကြီးကပြောင်းသွားပြီဗျတော်တော်လေးချိုးတာနဲ့တခါမှလို့မဆက်ဆံဘူးရက်နဲ့မတူဘူးမိမဟူဒီစောင်းလေအတွင်းနဲ့ပမာတူဒီမိမဆိုရဲသဘောတရားကိုကလိုက်ရင်သူတို့ကပြေးမယ်အေးကိုရီပြေးတဲ့အချိန်မှာတော့အဲ့မိမတွေကကိုရီနောက်တကောက်ကောက်ပေါင်လိုက်တဲ့တယ်ဗျအေးအရေးကြီးတာကတော့အ
ไอ้แม่มาเกษาจังกูบัวยิมาจังไม่เปียพูไม่ถี่ไก่บัวอี้จี้เด้อเกไปคลีกูซ้อได้มั้งยาเสียดีตั้วงเลยกว่าโอเคเสียดีไปคลีเอ๊ะเสียดีตั้วผิดไหนกูกองมาลีเนี่ยงารู้ผิดตั้วมาผิดนี่ล่ะงารู้ส่งมามาตรุไม่น่ารู้อ่ะผิดน่ะโอเคအဲ့တော့ဒီကောင်မလေးတို့မိလိုက်တော့အေးမိလိုက်ငါတို့ခီးသွားမခီးသွားပဲကောက်ဆက်ပြီးအိုင်အောင်ဆိုင်မယ်အေးဟုတ်ပြီတကယ်တော့ဒင်းတို့ကဂျွာတွေကမြက်တယ်ငါတို့ကဂျွာတွေကနှောင်းရတယ်စိတ်တစ်ချိန်စားလို့ရအေးတော့တခီးသွားအေးဟုတ်လေဒီနေ့စိုက်ပျိုးမွေးရလို့လူတွေလုတ်ကြတော့နှစ်ကောင်းမယ်ကြည်စမ်းစိုက်ပျိုးမွေးပြန်လုတ်လေနှစ်ကောင်းမယ်ဟာဟာအဲ့ဒါဆိုရင်ဒီပတ်ဘာကောင်းလဲဆရာကြီးဒီမင်းဘာလာပြောတာအာဆရာကြီးကတော်တော်ခိနှောက်ကြလေဗျာညို့ပါလေနှလုံးတော်လုံးခိစားနေလေဟဲ့အဲ့လာပြောလားအဲ့လာပြောလားရှုရှုရကွာနိုင်ငံတော်တုံပြထားလာမဟုတ်ဘူးကွာအာနိုင်ငံတော်တော်တုံပြထားလာမဟုတ်လေလေပတ်ဆိုင်ရလေအဲ့တော့ဆရာကြီးအတီကိုနှလုံးတော်လုံးတွက်ပေးဗျာဒါတော့ငါမတွက်ဘူးကွာမင်းကတကယ်စိတ်ရှုပ်ပါမင်းပြန်တော့ပြန်တော့မင်းပြန်တော့ကွာလက်ကတချောင်းလေးတိပြန်တော့ငါခေါ်တင်ငါခေါ်ကျေးဇူးတင်လေဆရာကြီးတင်ပါ့မယ်ကျေးဇူးတင်ကျေးဇူးတင်ခင်ဗျာဘာကိစ္စအော်ဒီလိုပါဆရာဟိုကျွန်တော်ခီးသွားပြန်ရှိအဲအဲ့ဒါကိုရွာတောင်ပိုင်းကဆရာမြင်ကိုသွားမိတာတော့ကောင်းနေတယ်အားမရလို့ဆရာဝင်လာမိတာကောင်းနေခီးသွားရင်လည်းစုတ်ငင်းရှိတယ်ဆရာစုတ်ဝင်ငင်းကပါပြောစုတ်ဆိုတော့ချစ်သေးတာတော့ပြောတာမဟုတ်ဘူးဟာကျွန်တော်တူနေပြီဟာဒီကြီးကလည်းအချစ်ကြီးစင်ဖြစ်ပါပြီကွာကျင်းလို့ယူလန်းခီးသွားရင်အန်ဒီရရှိတယ်အော်ဒုက္ခဒုက္ခဒီရက်နှစ်လ2016မနက်7:00နာရီတွင်မနှင်းစီမဆွဲလန်းမနှုထွေးခုနှစ်ရက်2လ2016နေ့တွင်မဆန်းတော်တာမတွေ့တာအောင်မစပယ်ဦး15ရက်2လ2016နေ့တွင်မဆွေဆွေဝင်းကဲတော်ပါတော့ဂျာကြီးရေလူကြီးကိုပြောစမ်းပါဘသူ့ကိုရွေးလိုက်ဟုတ်ကဲ့အကုန်လုံးကိုပဲတကယ်ပယ်ချလိုက်တာအန်ဒီရေဟာပြန်ပါ yeah. မင်းဟာငါတို့မျိုးတွေရဲ့နောက်ဆုံးမျိုးဆက်နော်ငါမသိခင်တော့မင်းဟေးဟေးဘယ်လိုဖြစ်လဲဝေးမင်းမင်းမင်းရောင်းလေမင်းဘာဖြစ်လဲမင်းမင်းတို့တို့မင်းတို့တို့လေဟုတ်သားပဲဆရာလေးရေဟိုအန်ဒီရလေဟိုဆရာလေးကိုမိန်းမတွေနဲ့ပေးစားဖို့မိတ်ဆက်ပေးတိုင်းလွဲသွားတိုင်းဒီလိုနှလုံးတုံနေကြမူးဝေနေကြမောပန်းနေကြကျွန်တော်တို့တက်တယ်ဆရာလေးရေကဲတော်ပါတော့ဒီမှာအဲ့လိုပါဒင်းရွေးဖို့ဒီနေ့ပဲငါရှိမှာပြေးရွေးဗျာဟိုလူတွေအင်တာဗျူးထပ်ခေါ်မလားလူတွေတော့မခေါ်တော့ပါဘူးမိတ်ပြက်ပေါက်လဲများပြီဆိုတော့ဒီမှာအဲ့လိုပါအဲ့ဒီထဲမှာမင်းကြိုက်တဲ့ပုံကိုဒီနေ့ပဲငါရှိမှာပြေးရွေးဟုတ်ကဲ့ဒီအချောလေใจเย็น
ာဖူးစာစီရလက်သက်ကျွေးပြီးကွာကျွေးပြီးကျွေးပြီးအဲ့ပေါ်ကြိုက်တယ်ဒီမှာကိုယ်သွားလမ်းသာလို့လာလမ်းပြောင်းပါစေ။ဟာဒီတက်ပြတ်ပြတ်။အကလေး။ညာ။နင်ကလေခီးသွားခြင်းနဲ့ဆိုလို့ကငါလှော့ရတာ။ဟိုမြန်မြန်ပြလာခဲ့တည့်နေရပဲနေတော့။ဒီမှာဟိုကိုတုပိတယောက်ကငါတော်တဲ့လှော့ရမှာစိတ်မချဘူး။အဲမြင်ကကိုကိုတုစိုးရင်လည်းပေါ့။တားကောင်မရမှာစိုးလို့ပါတော့။အကလေး။ညာ။မြန်မြန်သွားမြန်မြန်လာနော်။ဟုတ်ကဲ့ပါမမမြင်။မမြပါလေဟိုကျွန်တော်မောင်လေးတယောက်သေးရဲ့ဆိုတော့စိတ်မချဘူးပေါ့အိမ်မှာခိုင်းဖို့လူမရှိဘူးအေးမြန်မြန်ကမမတော်မမီပဲမယ်လိမ့်မယ်မြန်မြန်တော့မယ်တော့မယ်ကတ်ရမီဘလို့ပြင်လာပူလို့တောက်ကြကွာတောက်ကြငါတို့ပဲတောက်ကြဒီနေ့ဟာငါတို့ရဲ့အောင်ပွဲနေ့ပဲကွာမနေ့ကဟိုတကောင်ရွာနေခီးထွက်သွားပြီအဲ့တော့ဒီကောင်းနေမရှိတော့ငါတို့ဒီနေ့ကနေစပြီးရွာအပြူမှန်သမျှကောင်ပါလေးတွေအကုန်လုံးလိုက်ပြီးရည်သားစကားပြောပြမယ်ကွာအဲ့ကောင်တကောင်ရှင်အရန်အော်ယုံတော့တယ်ဆရာကြီးကြည်လုံးတော့အရန်မလုံးနဲ့တကြီးပါစီထိတ်လုံးနဲ့တိုးနေဦးမယ်ဟာတုတ်ကြီးပြဘောင်ကြောက်နေဟဲ့လူမျိုးကအပြူလိုက်တာဘယ်တကြီးဟိုမှာကြောက်စရာမလိုဘူးမဟုတ်လူမျိုးအပြူလိုက်တာဟုတ်တယ်လေဆရာကြီးကလူမျိုးမဟုတ်တာတခုလိုက်ကြည့်ပါဘာကွာဟဲ့เออมาจี้เนี่ยจ้าพี่เนาะเมียเสียเอาปะมาไม่คั่นเนี่ยบาเลยเหรอเมียก็เอาเชียร์ชิ้นต้ายชิ้นเนี่ยพะนะสายเอามาต้ายมั้ยลีจ้ะอืมโอเคพะนะสายเอามาก็ซีเนี่ยนัมเบอร์7เมียมาไลค์อ๋อไลค์เอาหมดเลยยีพี่เนาะเออบาวะบาวะเออเดี๋ยวมาเมียหนูก็พี่ว่าพี่ตะคู่แหละเลยหลูยูเว้ยอยู่อีบาเลยอไส้นะลงได้บาขันษาเจ็ดสิง่ายไอ้นะลงรอขันษาเจ็ดดูซ้อติ่มบုံเนี่ยไปกลิ้วတော့ဝင်ဝင်နှောက်ဆက်နေတယ်။အေးငါသေးမခံနိုင်တော့ကွာ။ငါစကားပြောမယ်ကြင်လဲဒီကောင်လေးကဝင်ဝင်ပြောနေ။အဲ့တော့ဒီနေ့ကနေစပြီးတော့ဒီကောင်လေးမရှိတော့။ရွာကောင်မလေးတွေကငါရဲ့နှလုံးသားတင်ညာစာတန်းကိုတခါပြီးဖွင့်လာပြီးတော့တင်ညာပလိုက်မယ်။အပြေဝါကြောကြလိုက်တော့ကိုညိုရတာကွာ။ပြပေါ့သားရယ်ဟာမဖြင်းနဲ့တော့မေးရဲ့တားတက်ကလည်းငရတော့မဟုတ်တော့ဖြင်းဖြင်းဖြင်းနဲ့အမေမျိုးဆက်တွေပျောက်သွားလိမ့်မယ်နော်အမလေးဒုက္ခပါပဲချစ်ရင်ပိုက်ရယ်အရင်တော့ကမိမပေးစားမယ်ဆိုတော့တော့တေမလောက်ကြောက်နေပြီးတော့ဟိုပုံးဒီပုံးနဲ့ဩအမေရယ်အရင်နဲ့ခုနဲ့မတူတော့ဘူးမေးရယ်လောက်ပါမင်းတောင်ကမလေးတွေ့ချင်တယ်ဘာမှတော့တွေ့ရမပြောပြခဏလောက်တော့စောက်ပါသားရယ်ဒီကောင်မလေးရဲ့မိဘကြီးကနေဘက်ကလေအမေရဲ့စီးပွားဘက်တွေပဲအမေကစီးပွားဘက်တွေများလွန်းတော့ဒီတပ်ပုံပေးထားတဲ့ကိုစလဲကဘာတူလဲဆိုတာမင်းသားခိုင်းနေတာရဲ့လက်ဖက်ကောင်းစားခြင်းပလောင်တောင်တက်နေရတယ်ချစ်ရင်ပါရဲ့မရှိတော့ဘာ။ဟာရေတော့ကဲဘာမှမရှိတော့ဘူး။ကဲသမီးမဲချက်တော့မယ်။သမီးမဲချက်တော့မယ်။အမလေး။ဟဲ့။ဆာလည်းမရှိတော့ဘူး။ဆာလည်းမရှိတော့ဘူး။ကတ်ယူပြီ။
บีโมเรมาเปียงตะลิปิดเลยบีจ้ากาบีถั่วจ้าพี่ตะมีเนี่ยนี่จังปุ๋ยยอเปลี่ยนละเมเลยดอกฮะก้าวน่ะบ่ฮะตะมีเนี่ยไม่ปุ๋ยหรอกตลอดจานเลยดอกเมยโอเคตะมีเนี่ยนี่เสียวินล้างนี่สู้สารีเนี่ยลุ่มยานี่มาอะกูหลุยอกูเปลี่ยนละล่ะเว้ยกั้นก้าวเนี่ยลุ่มมามาดิตุบาเนี่ยเปลี่ยนละไม่รู้ตึงเนาะตั้วจุลุยาตึกก้าวมาเว้ยนั่นแหละกว่าที่ตะยอลงดิเซ็งตัดไหนสู้ในมอเตอร์เว้ยตั้วเปลี่ยนลงเลยจ้ะล่ะดิไอ้ตูได้ด่าหน้าไปล่ะมาโหเอ๊ะๆๆตะมีเนี่ยจ่ายตะดาดิตั้วซีกินไล่เว้ยเนาะဆက်ဆက်ကြားလိုက်သူဝင်ဟိုစိတ်ချင်တာဖြစ်မှာပါလေဟာဒါမှမဟုတ်ဟိုတော့တော့ချောက်တာများလားများကိုကိုတော့แต่เองยอดไอ้มาดิปาร์ตี้สินซานนี่ดิยောင်းนี่เด้อ่ะจุตั้วจี้ล่ะเนาะตั้วกว่าโกตุกก็เลยสกาเผ่าบลูอีเลยมีดิไงเนี่ยหน้าเลยไม่กล้าบาเพ็ดน่ะล่ะแหละหญิงกูอยู่แม้อเถบูดิไม่สะไหนมาซูลูล่ะอัตตาเมียนปูมณีซ้ํามาเนี่ยตอไอ้อดิอเถยะดิจุยอีเบ้เด้พี่ๆมาซัดเนี่ยအဲ့ဒီကိစ္စမဟုတ်ပါဘူးမင်းမောင်ပိုက်ကလေးသူသွားတာကြားလာပြီဒါပြန်ချင်းရောက်နေပြီအခုချိန်ထိပြန်မြောက်သေးလို့အဲ့ဒါကိုစဉ်းစားနေတာအေးဟုတ်တယ်နော်ဒီနေ့ပြန်လာမယ်ဆိုရင်ဟိုစိန်တက်နိုင်မော်တော်နဲ့ပဲပြန်လာမှာမလားဩတရွာလုံးဒီမော်တော်တစ်စင်းရှိတာဒီမော်တော်နဲ့ပဲပြန်လာမှာပေါ့ဟုတ်တယ်ဟေးတချီဦးပါစီကခေါ်ရလိုက်တယ်ဟိုမော်တော်စိတ်ကိုလိုက်ခဲ့ပါတဲ့เอ๊ะๆชาวเปลี่ยนน่ะแหละสิ่งแต่ไหนมาတော့ทุยวนน่ะมาหมောက်โหล่เด้บาเปียวตัวสิ่งแต่ไหนมาတော့หมောက်โหล่เด้โหอะห่าเมียนตอฮะไปกินยาไอ้หมอตอนเนี่ยเปลี่ยนละมามะล่ะเอ๊ะดิฮะที่ไม่เปลี่ยนละโหเด้อะไรจะไปกันไปกินไล่กันเด้อบาเลยငါတို့ညမဖျားကဲလောမူပါငါတို့တယုတ်ဖျားလည်းကဲလောမူပါဟဲ့လူတွေပြားလိုက်တာဟမ်ဘာလို့ညာရေခါစီကိုရေးသားကတူဘလို့ကျိုးသွားလားမသိจอซีแต่มาป่าบาซีเลยเปียไอ้เหยตะมาหนีวิ่งไหนเลยมาป่าบาซีเลยเปียมาป่าบาซีเลยไอ้เหยตะมาหนีวิ่งไหนมาตีบาซีเลยเปียมาตีบาซีเลยบ้าพี่รู้เลยเปียขะเหมียอ่ะเลยอ๋อตีจริงอ่ะเลยบ้าพี่อ่ะมาเลยตูรอดสิมาจบประสันนี่ป่าตัวเลยเปียอะตีลงไม่ปิดกูเสียแล้วไม่ขึ้นน่ะละดอไปป่าบาชิประสันนี่โอโอ้ดูครับคุณเค้าน่ะลาเนี่ยอตอเว้ยจ้ะโหแมมอเตอร์หมอกโหลอะจุ๊กดียันยัวနေပြီးတော့တက်ကလေးလွတ်သွားတယ်ဒီจุ๊กလေးไอ้ตะเถင်းจ้าโหลลาတာတက်ကလေးလွတ်တာတက်ကလေးလွတ်သွားတယ်ဟုတ်ပါဘူးဗျာဒီလိုတော့ဘာဖြစ်လဲမသိဘူးเอ๊ะအမလေးဂျမသားလေးไต่ထိုးไต่ထိုးအမေကိုပြောရှာเอအမေရေရောက်ကြတိရအောင်တောင်းပေးပါလားตาလေးเอလို့ဒီလိုမျိုးမပြော
ော်ကြပါတော့ဟာဒီမဲ့မော်တော်မောင်းပြတဲ့နေကလူရအောင်သိရမလားဟာပြောတယ်မလဲတော့အာမလားလူမတဲဦးစားစမသိလာရတော့စမစမရောက်ကြလေအရင်မဲ့တော့သူခြေကုတတော်မေ့ပြီးတော့ခြေမကူလို့ရှိရင်ခြေနဲ့သိသွားပါဆိုလို့ပါတော့ဒီကောင်ကဘာပါဘီဒီကပြောတယ်ဒီကနေတက်ကယ်လေးသွားလွတ်ထားတယ်တဲ့အဲသွားကင်နေအဲ့ဒါခဏဆောင်လိုက်ငါစိတ်မပူပါဘွာဒီမောင်ကြီးကြီးတာပဲအမလေးရောက်ကြရဲ့ကောင်းနေဝင်လာရဲ့ရှင်သွားတော့လေတစ်ခါပဲမှာတော့ပြလာမှဒီမလေးရောက်ချင်တော့မို့လားအခုရှင်သေးသွားပြီဆိုရင်ကျမဒီမလေးဘသူ့သွားတတ်ရမှာလဲတော့ဘသူ့သွားတတ်ရမှာလဲအဲ့ရက်ပလေးသွားอยู่ကငါတော့မယ်ပါဟဲ့ဟဲ့ဟိုမောင်မောင်မောင်လေးလာပြီပါဟာတင်ကြလာပြီတင်ကြလာပြီဟာပြီပါပါဘာဖြစ်ပါဘာမင်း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 ဟာလာပြီလာပြီလာပါစီဟာလာပြီလာဟာဟာကူလာအဲလေးပြားလေးဒီမားလေးကြာဟာဟာအေးတမဟာအေးတမရှေ့တမဆောင်းလာရှေ့မတဲ့ကတည်းကဒီမရှေ့မနေလာကြမှာလေကျေးဇူးတင်ပါဘာမင်းမင်းရောတော့Ya sala, lompat. Ya. Apa? Ali. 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 ငါမောင်လေးရောဆရာမမင်းပါခဲ့နေတာပြမင်းမမင်းနေတယ်ဘိုက်ကလေးရောတဲ့ဘိုက်ကလေးရှိအချင်းတော်ရီရောအာတန်းနော်ဆိုလီခဲ့နေတယ်ဆိုမောင်လေးတည်ပြီလားဟေ့ကိုတို့ဘီမောင်လေးတည်ပြီလားမောင်လေးမောင်လေးရေမမောင်ချာခဲ့ပြီလားလေမောင်လေးရေမောင်လေးမောင်လေးရေမောင်လေးရေဘာမှတို့ထားခဲ့ပြီလားဘုတော်စာနစ်နေတယ်ကျွန်တော်လည်းပါခဲ့ရဘောခင်းတဝေးစီယူပြီးတော့ရှိတယ်ကိုခွန်ထားခဲ့တယ်နေရဆိုတော့ရေကူးတတ်တော့ဆိုရင်စရောရှိပါไอ้หลุมเนี่ยจนเราคุ้มเลยเนาะมันสามารถกลับมาหลุดเดียวยืนนิดไฟคลีอ่ะตั้วเก็บแล้วใส่เนี่ยเลยอ่ะแล้วเชียร์เวเนี่ยแล้วนี้นี่เนาะจนเรามาทบพวกเราแล้วทําไมกล้าลงไม่อยากเลยนี่ดูรอกาวิเนี่ยดูซ้องกาวิเนี่ยအခုတော့တည်ချာပြီလားလို့ဒီလေမဝင်နေတော့နော်ဘာမှမဖြစ်တော့ကြောက်လည်းမကြောက်နဲ့တော့ဟုတ်လေဟုတ်ပါတယ်ဒီမတည်ကောင်းမပြတ်ကောင်းသမီးလေးကန်တီဘီလိုပဲသမီးရဲ့ဟုတ်တယ်သမီးသမီးကိုပြန်တွေ့တော့လေတောင်မြောင်မှာသမီးကတတိမိနေတာလေခေတဲ့လူကပြောသွားတယ်ငါသမီးကိုတမားတွေကနှကောင်းတက်မြက်တွေစောက်ချော်တာနေပါတော့သမီးရဲ့မဟုတ်ဘူးဘေဘေသမီးကိုဒီရွာမှာနေတဲ့ဥပိုက်ကလေးကသမီးကိုကယ်သွားတာသမီးရင်းနေနေတဲ့ချိန်မှာလေသူသမီးစီကိုရှောက်တယ်ပြောသူ့ကိုမှရှိနေတဲ့တက်ကယ်ပေါ့သူကသမီးကိုပေးသွားတာThank you.
ချိန်မှာရေစီးရလဲအရန်တန်နေတော့ရေစီးနဲ့မျောပါသွားတာဖေရဲ့မိလဲရေစီးတန်နေရတဲ့အားလုံးမိပြီးတိတ်နေသွားတာဘာပြန်ပေါ်လာတော့ဆိုတော့ဒါပေအားလုံးကသမီးကြောင့်ဖြစ်တာဖြစ်ရဲ့အဲ့ဒါကြောင့်သမီးစိတ်မကောင်းဖြစ်နေရတယ်သမီးဘာမှစဉ်းမကောင်းဖြစ်တော့သမီးရဲ့ဖီဖီတို့ဖွဲ့လေသူ့ကိုလိုက်ရှာနေပါတယ်သမီးရဲ့နော်စဉ်းမကောင်းဖြစ်တယ်စဉ်းမကောင်းဖြစ်တယ်နော်တိတ်တိတ်တိတ်သမီးငိုနေတော့နော်ငိုနေတော့စဉ်းမကောင်းလိုက်တာလာရည်ရဲ့ဆွေမရဲ့ကွာစဉ်းစားရင်စဉ်းစားရင်လည်းစိတ်မကောင်းလိုက်တာဟာကိုဖိုက်ကလေးကိုမသွားပါနဲ့လို့ငါတို့၃ယောက်လောက်တန်းနဲ့တားနေတဲ့ဟာကိုအိုးသူကဖွက်ကြချင်တာဟိုဟာသွားချင်ုံလေမျိုးအဲ့လိုမပြောပါနဲ့ဟာကိုဖိုက်ကလေးကစိတ်ရင်းကောင်းပါတယ်ပြီးတော့အခုကိစ္စကလေလေမမျက်တထားကိုကဲနေဖြစ်တာရဲ့နော်အခုနောက်ထပ်ဆက်လိုက်တဲ့စရာမမျက်တထားကိုကဲလာရဲ့လေဟမ်ဟုတ်လားဒါဆိုလို့ရှိရင်မမနဲ့တက်ထားတဲ့တော်တော်လေးကိုကြောက်လို့ရှာမှာနော်။အော်ကြောက်စရာလားဟဲ့။ तू ကဆရာဝန်မလောက်မဲ့တတ်သိရှိပါရဲ့အေး။ဒါနဲ့ငါတို့အခုကြောက်ရမှာငါတို့နော်။ဘာလို့လုံးဟာ။ဟာအခုနေဝင်ရီဒီရောချိန်ဖြစ်နေပြီ။ဟိုးရှာတက်ပြီးတွေ့လား။တွေ့လေ။အဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲ။အဲ့ဒီတက်ပြန်ကအရင်တော့ကိုပိုက်ကလေးကငါတို့ရီစားစကားလာပြောရင်စောင့်နေကြနေရလေ။အေးပြောရဆိုရင်လည်းအရှိမအရေးတစ်ခုတွေ့သလိုပဲနော်။ဟဲ့မပြောပါနဲ့တော့အေးမရေမပြောပါနဲ့တော့ငါတို့ကြောက်လို့ပါ။မင်းတော့ရအောင်ဒီကနေပြီးတော့တိမလန်သွားမယ်တိမလန်သွားမယ်ကိုဖိုက်ရဲ့မီးတို့ကတော့ကိုထင်မပြပါနဲ့တော့တံပုတ်လေးတံပုတ်လေးလာကြည့်တော့အမလေးမိုက်ကလေးရဲ့ဒီတော့တယောက်တည်းထားခဲ့ပြီလားသူရဲ့ကောင်းကြီးရဲ့ချင်းရတာကြိုက်ဆိုရင်စိတ်မကောင်းတာလည်းစိတ်မကောင်းတာပေါ့။အာနည်းနည်းချင်းတောင်းမှာပေါ့။စိတ်မကောင်းလို့လုံးဝဆရာလေးဟာ။တွားတော့ကတော့အတူတူသွားပြီးတော့အပြန်ကြတော့မင်းပြန်ပါမလားဘာလားဖိုက်ကလေးဟာ။မင်းကရွာရောက်ရင်လိုက်လေးကိုရည်သားစကားပြောမလို့အဖို့လိုက်ပေးမယ်စော။ဖိုက်ကလေးဆိုရင်ဟာမင်းရဲ့ညီမလေးကသူများရဲ့အသက်ကိုကူညီရင်းနဲ့သူကတေဝါတာလေမြင့်မြတ်တဲ့သူတယောက်ဖြစ်သူတက်စီပြားခဲ့တာပဲဆိုရင်မင်းအဲလောက်ဒီစိတ်မကောင်းဖြစ်နေတယ်မင်းပြန်ငါတို့ဘိုက်ကလေးအတွက်အလူကနာလုပ်ဖို့တခုစီစဉ်ရဟုတ်ပြီလားဟလားချောက်ပါအမလေးဘိုက်ကလေးရဲ့မင်းငါတို့တယောက်တည်းထားခဲ့ပြီလားသူရဲ့ကောင်းကြီးရဲ့တကယ်ကြီးရဲ့နော်လေးကွာဟေ့ဆရာလေးကိုကြည့်နေတာမရှိရင်အဲ့တော့စောတယ်ကောင်ကတခါလေးဆွဲထိုးမလိုက်လေဆရာရဲ့သူလဲသူ့ရဲ့ဖုန်ကြောင်မဖုန်ကြောင်ဘက်လေးကရင်နဲ့တည်သွားတော့သူလဲလွမ်းနေကြမှာပေါ့ဆရာရဲ့သူကသူလွမ်းသားပါလေဆရာရဲ့ဒုဒုစီဘက်လေးအတူပါစီနေတော့ရွာလူတွေကဘာလို့မျက်မှောက်နေလဲဒီဟာလုံးဂယူမဆိုင်တဲ့ငါတို့ဆရာအခုညမှာဘသူတွေဂယူဆိုင်နေရလဲအဲ့ဒီဟာလုံးဂယူမဆိုင်တာပေါ့ရွာလေးကကုံမလေးတွေငါတို့အထင်လွဲသွားမှဆိုလို့ငါမင်းတို့ပြောနေတာအမေငါတို့ရဲ့ဆရာဒီတခါတော့နုနေပြန်ပါပြီကွာတော်တော်